ဆောက်ကတိမီကအမှန်တကယ်မှာတောင်သူချင်းမင်းနဲ့အလဲပြင်းတဲ့မိဖုရားကြီးကပရိသေဖြစ်ပါတယ်။ကွမ်းစော်ကြောင်မြုံမီနတ်တပ်ပြီးနောက်မှာတောင်သူချင်းမီတင်မြောက်ခဲ့သောမိဖုရားသုံးပါးကိုယ်တော်မိဖုရားဆက်တင်မြောက်ခဲ့ပါတယ်။ဆောက်ကတိကကွမ်းစော်ကြောင်မြုံမီနဲ့အလဲပြင်းမိဖုရားကမွေးဖွားတဲ့သားတော်ဖြစ်ပါတယ်။ကျေးဇူးမင်းသားကိုကွမ်းစော်ကြောင်မြုံမီကြီးရဲ့တောင်မြင့်တဲ့မိဖုရားကြီးကဖွားမြင်ပါတယ်။ဆောက်ကတိထက်ကျေးဇူးမင်းသားက6လကြီးတယ်။ဆကတိကငယ်ရွယ်စဉ်ကပဲပားရည်နေရရှိတယ်။ကျင်းစုံမင်းသားကမိဖုရားကြီးကမွေးဖွားသောကြောင့်အရေးပါလာတယ်။အဲဒါကြောင့်ဆကတိကကျင်းစုံမင်းသားထံအမြဲချစ်ခဲ့တယ်။ဆကတိမင်းသားရဲ့အကြံနဲ့ကျင်းစုံမင်းသားတို့ပူပေါင်းပြီးကျောင်းဆောင်တဆောင်ဆောက်လုပ်လှူရဲပြီးတော့ကျောင်းတော်ရှေးဆက်ချအလှမှာတာရုခေါ်ပြီးဖို့အတွက်မင်းကြီးကိုဖိတ်ကြားရန်ကွမ်းစော်ကြောင့်ဖြူမင်းလေးကြွရောက်လေပါတယ်။ကျောင်းကိုရောက်တော့တရင်သုံးမိပုံကိုမတွေ့သဖြင့်မေးရမင်းကြီးပဲဖြစ်တယ်လို့ဆိုကနန်းချလိုက်ပါတယ်။ဆကတိမင်းသားကနောင်တော်ကျင့်ဆိုးမင်းသားကိုနမ်းတင်ပါတယ်။ကျင့်ဆိုးမင်းသား6နှစ်မြောက်ထိနေဆိုးဆက်ပြီးနောက်နေရဆန်သောအခါညီတော်ဆကတိကနမ်းတက်လာပါတယ်။ဆကတိမင်းနဲ့ဖေတူအမေခွဲဖြစ်တဲ့အနွေထာရဲ့မိတော်ကိုမိဖုရားအဖြစ်သိမ်းမိုက်ခဲ့ပါတယ်။အဲ့ဒီချိန်ကဆကတိမင်းကအနွေထာကိုပြောခဲ့တဲ့ညီသားနောင်မေဆိုတဲ့စကားချက်ကသမိုင်းတွင်ငြင်းရပါတယ်။အနွေထာကဆကတိမင်းကိုမကြည်မနက်ဖြစ်ပြီးနန်းတော်ကထွက်ပြီးစစ်တိုက်ဖို့အတွက်လူသူစုဆောင်နေပါတယ်။ပကံကိုပြန်လဲသိမ့်ပရင်ချီတက်လာပြီးနောက်စစ်ဖြစ်ရင်လူအများအပြားတည်ကြည်ပစ္စည်းမှကိုမလွတ်လာတဲ့အတွက်နောင်တော်စကတိမင်းနဲ့မြင်းကပါအရှက်မှတူချင်းစီချင်းထုတ်ခဲ့ပါတယ်။နောက်ဆုံးမှာအနွေထအနိုင်ရရှိပြီးစကတိမင်းကနေရဆန်တော်မူပါတယ်။ဟုတ်ကဲ့ပါဒီကနေ့မှတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုကြည့်နေတတ်တယ်ဆိုလို့ရှိရင်တော့ကျမတို့ရဲ့ channel လေးကို like နဲ့ share လင်းလုပ်သွားပေးကြပါအောင်ရှင်။နားဆင်အားပေးကြတဲ့ဘာမဆဲများပရိသတ်များအားလုံးကိုကျေးဇူးတို့ပဲတင်ရှိပါရရှင်။